ဒီဒီနေ့ကျွန်တော်လုပ်မဲ့ဒီကြားလေးတွေအဲဒီအလွမ်းပြေပိတ်သက်နေတာစကားပြောမဲ့အစီအစဉ်လေးကိုကျွန်တော်ဒီနေ့ကနေပြီးတော့ live လွှင့်လိုက်ရခြင်းနဲ့ဖြစ်ပါတယ်ခင်ဗျာ။ဟိန်တဲ့ဆိုတဲ့နာမည်ခေါ်ပြပါတဲ့။ဂီယူစိုက်ပါအကိုဟုတ်ကဲ့ပါဂီယူစိုက်ပါတယ်ခင်ဗျာ။ကျေးဇူးအများကြီးတင်ပါတယ်အဲဒီ YouTube channel ကိုအခုလိုမျိုးစောင့်မျှော်အားပေးပြီးတော့အခုလိုဒီ comment တွေပေးတယ်အဲဆိုတာကလည်းဒါကျွန်တော်ရဲ့တကယ်ဟောပရိသတ်ပေါ့နော်ကျွန်တော်တကယ်အားပေးတယ်ကျွန်တော်ရဲ့ဟောပရိသတ် beef fan တွေဆိုတာလည်းကျွန်တော်နားလည်ပါတယ်အဲဒါကြောင့်မလို့လည်းကျွန်တော်အနေနဲ့ပေါ့နော်ဒီ channel လေးကနေပရိသတ်ဟိုပရိသတ်ရဲ့စေတနာကိုတုံ့ပြန်တဲ့အနေနဲ့ကျွန်တော်ဟောဖန်တီးလို့ရသလောက်အမှုပညာလေးတွေကိုဒီ YouTube channel ကနေကျွန်တော်ဖန်တီးပေးနေရခြင်းဖြစ်ပါတယ်ခင်ဗျာစပင်ကအယောင်ဆိုးထားတာဟုတ်ပါတယ်ခင်ဗျာကျွန်တော်စပင်အယောင်နဲ့နဲ့ဆိုးထားပါတယ်ခင်ဗျာဒီနာနည်းနည်းလေးတချို့စာလုံးတွေကြာဖတ်လို့မရဘူးဖြစ်နေတယ်ဖူဖူဝေဝေနာမည်ခေါ်ပေးပါတဲ့ယတနာအောင်ဟွตาลีซ่าပါတယ်ตาลีซ่าပါခင်ဗျာအားလုံးလည်းနေကောင်းကြမယ်လို့လည်းမျှော်လင့်ပါတယ်အခုအလုပ်တွေလည်းဒါတချို့လုပ်ငန်းတွေလည်းပြန်စနေပြီဆိုတော့ကျွန်တော်တို့လည်းဒါဟိုပါဘောเนาะအလူအနေနဲ့လှုပ်လို့ရတဲ့တချို့ဥပညာလှုပ်ရှားမှုလေးတွေလည်းကျွန်တော်အနေနဲ့လေးတော့စပြီးတော့ပြန်လုပ်နေပြီပေါ့เนาะဟိုဖိုတိုရှူတင်းလေးနေနေပြန်ကြိုက်နေပြီအားတချို့လူနေနေနဲ့လှုပ်လို့ရတဲ့အဲ TV commercial လေးတွေလည်းအဲဒီလာထဲမှာနည်းနည်းလေးပြန်လုပ်ဖို့လည်းရှိတယ်ပေါ့နော်အဲ့လိုမျိုးလေးတော့ဥပညာလှုပ်ရှားမှုလေးတွေကတော့ပြည့်ပြည့်ချင်းတော့ကျွန်တော်လုပ်နေပါတယ်ဟုတ်ကဲ့ပါဒီနေ့ကတော့ကျွန်တော်ပြောထားတဲ့အတိုင်းပဲဒါကျွန်တော်တို့ဒါကြပြဖတ်ပြမယ်အဲလမ်းပြေစကားပြောမယ်ဆိုတော့ဒီ comment လေးတွေနဲ့ဖတ်ပြီးတော့ကျွန်တော်တချို့အလေးတွေနဲ့ပြန်ပေးမယ်ပြန်ပေးပြီးတော့မှကျွန်တော်တို့ဒီသွားကျင်တဲ့ကျွန်တော်ပြောကျင်တဲ့အကြောင်းအရာလေးတွေကိုဆက်ပြီးတော့သွားမယ်ပေါ့နော်ဆိုတော့အခုကျွန်တော် comment လေးနည်းနည်းလေးလိုက်ပြီးတော့ကျွန်တော်ဖတ်ပါမယ်နော်ဟုတ်ပါတယ်ခင်ဗျာစပင်ရှိထားထားတာပါစပင်ရှိထားတာဆိုတော့ကျွန်တော်ဟိုရုပ်ရှင်ဇာကားပေါ့နော်ရုပ်ရှင်ဇာကားရုပ်ရှင်ကားပေါ့လေရုပ်ရှင်ကားအတွက်အဲဒီစမင်းအရှင်နဲ့ live ဖက်တဲ့ဇာကောင်လေးတစ်ခုကိုကျွန်တော်တို့ကဖန်တီးထားတယ်အဲဒီဇာကောင်လေးနဲ့ live ဖက်အောင်ဆိုပြီးတော့ဒီမျိုးစမင်းလေးကိုအရှင်ထားဖြစ်နေတာပေါ့နော်အခုလောလောဆယ်မှာတော့ကျမရေဂယူစိုက်ပါတယ်ဗျာဟုတ်ကဲ့ပါဘူဝီမြင့်လို့ခေါ်ပေးပါတယ်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါဆိုတော့ကျွန်တော်ရဲ့ဒီ YouTube Live ကတော့ကျွန်တော်အရှိမှာလဲကျွန်တော်ပြောခဲ့ပြီးသားတွေလည်းဖြစ်ပါတယ်ဒီကျွန်တော်ရဲ့ဘဝကျွန်တော်နဲ့ပို့ပြီးတော့နီးစပ်တဲ့အကြောင်းအရာလေးတွေပဲပို့ပြီးဦးစားပေးတယ်ပေါ့နော်ဆိုတော့အဲကျွန်တော်ရဲ့ဒီ Live ဒီကတော့အရင်ကြီးပျော်ရွှင်စရာရည်စရာမောစရာတွေတော့ကောင်းမှာမဟုတ်ဘူးဒါမဲ့လည်းစိတ်ဝင်စားစရာလေးတော့ကောင်းနိုင်တယ်နောက်ပြီးတော့ရှင်းခုန်စရာလေးတော့ကောင်းနိုင်တယ်လို့တော့ထင်တာပေါ့เนาะဒါရင်ခုန်စရာကောင်းခြင်းနဲ့လူဆိုလို့ရှိရင်လည်းရင်ခုန်စရာကောင်းအောင်တယ်လို့တော့ရင်ခုန်စရာကောင်းမယ်လို့တော့ကျွန်တော်မြင်ပါတယ်ခင်ဗျာဆိုတော့ဒီနေ့မှာကျွန်တော်အနိုင်ရသွားတယ်ပေါ့เนาะအနိုင်ရသွားတဲ့ကျွန်တော်ဒီမြင်ဆုံးနေတဲ့လက်တန်းပေါ့လေအဲ့ကြပြားလေးကိုကျွန်တော်ဒီနေ့ဒီနေ့ဖတ်ပြမှာဖြစ်ပါတယ်ခင်ဗျာအတန်တိုးသလိုပဲတဲ့ဟုတ်ဟုတ်ကဲ့ပါခင်ဗျာဟုတ်နည်းနည်းရှင်းတို့လိုက်မယ်မယ်ရီလို့ခေါ်ပေးပါရှင်းတဲ့ကိုတို့တဲ့ဟုတ်ကဲ့ပါမယ်ရီရဲ့ဝီဝီအီအီစင်မင်္ဂလာပါခင်ဗျာ
အဲ့တော့ကျွန်တော်ဒီကြပြာကိုမဖတ်ပြခင်မှာစကားလေးနည်းနည်းလောက်ပြောစရာလေးရှိရာလေးကိုနည်းနည်းလေးကျွန်တော်ပြောပါမယ်ဆိုတော့ဒါကျွန်တော်တို့ဒါ၅နှစ်မှတစ်ချိန်ပေါ့နော်၅နှစ်မှတစ်ချိန်အဲနိုင်ငံသားတိုင်းခွင့်ရရတဲ့အဲဒါရွေးကောက်ပွဲလည်းဖြစ်ပါတယ်ပေါ့နော်ရွေးကောက်ပွဲဖြစ်တဲ့အခါကျတော့အဲဒီလိုရွေးကောက်ပွဲရလဲခုအောင်မြင်မြင်နဲ့ပြီးဆုံးသွားပြီအဲ့တော့၅နှစ်မှတစ်ချိန်ရတဲ့အခွင့်အရေးကိုနိုင်ငံသားနဲ့နိုင်ငံသားတိုင်းအဲဒါအကြီးပွန်းစာထမ်းဆောင်လိုက်နိုင်ပြီလို့လည်းကျွန်တော်ထင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့ပြောချင်တာလေးကပထမဆုံးပြောချင်တဲ့လေးကဘာလဲဆိုတော့ကျွန်တော်တို့ဒီလူ့ဘဝကိုဖြတ်သန်းတဲ့အချိန်မှာပေါ့နော်ကျွန်တော်ရွေးချယ်စရာတွေတစ်ခုတည်းမကဒါအများကြီးအဲတစ်ခုတည်းမကအများကြီးရွေးချယ်ရမယ့်အချိန်အခါမျိုးတွေအများကြီးကြုံတွေ့နိုင်တယ်ပေါ့နော်အဲ့တော့အဲ့လိုမျိုးတစ်ခုတည်းမကရွေးချယ်စရာတွေကြုံတွေ့တဲ့အချိန်မှာလူတွေကတယောက်နဲ့တယောက်အကြိတ်ချင်းမတူကြဘူးဟိုခံစားချက်ချင်းလည်းမတူကြဘူးဟိုခံယူချက်ချင်းအဲနောက်ပြီးတော့ယုံကြည်ချက်ချင်းပေါ့လေအဲဒါမျိုးတွေကကျွန်တော်တို့တယောက်နဲ့တယောက်ကမတူညီကြပါဘူးညဆိုတော့အဲ့လိုမတူ क्वे ပြားတဲ့လူတွေကမတူ क्वे ပြားတဲ့သဘောဝတရားတွေအစားတွေကရှိမိတာပေါ့လေအဲ့မဲ့တခုတော့ရှိရပါလေ။အဲလူတွေဟာဘလောက်ပဲတယောက်နဲ့တယောက်မတူ क्वे ပြား क्वे ပြားဒီအများနဲ့ပြုလုပ်ရတဲ့အရာတွေအများဆန္ဒကိုအဆုံးဖြတ်အများဆန္ဒနဲ့ဆုံးဖြတ်ပေးရမယ့်တချို့အကြောင်းအရာလေးတွေတချို့အရာလေးတွေမှာအများရဲ့ဆန္ဒကိုလည်းရောပေးနိုင်ဖို့ရည်ကြည်ပါတယ်။နော်အများရဲ့ဆန္ဒကိုလည်းရောပေးနိုင်တဲ့စိတ်ဓာတ်မျိုးကိုလည်းငွေ့မြူထားဖို့လိုအပ်တယ်ပေါ့နော်။ဒါလေးကိုတော့ကျွန်တော်ပြမအောင်ဥဆုံးအနေနဲ့အဲဒီကနေ့ပြောချင်ပါတယ်ခင်ဗျာဆိုတော့ဘဝမှာပေါ့နော်ဒီရွေးချယ်စရာအများကြီးကျွန်တော်တို့ကြုံတွေ့ခဲ့ကြတယ်အဲကိုရွေးချယ်လိုက်တဲ့ဟာနဲ့ဟိုဘဝကိုပေါ့နော်ဟိုဖြတ်တန်းတဲ့အချိန်မှာမှန်တာလည်းရှိမယ်မှားတာလည်းရှိမယ်မျိုးစုံပေါ့ကျွန်တော်တို့ဒါရှိနိုင်တယ်ပေါ့နော်ဘဝဖြတ်တန်းတဲ့အချိန်မှာတော့ဒါပေမဲ့အဲဒီမတူညီတဲ့အရာတွေကြားထဲမှာမတူညီတဲ့ဆန္ဒတွေကြားထဲမှာမတူညီတဲ့သဘောတရားတွေမတူညီတဲ့ဥတည်ချက်တွေကြားထဲမှာနေထိုင်ပြီးတော့ဖြတ်တန်းရတဲ့အဲလူသားတွေဖြစ်တဲ့အခါကျတော့ကိုယ့်ဘက်ကလှုပ်ပေးနိုင်တာတကူကဘာလဲဆိုတော့ခွင့်လွှတ်ခြင်းပေါ့နော်ခွင့်လွှတ်ခြင်းရတာလည်းညရာရာကိုကျွန်တော်ဆုံးသက်ပေးနိုင်တယ်လို့ကျွန်တော်မြင်ပါတယ်ဆိုတော့အဲကိုကြိုက်တာလည်းမတူလို့ကိုရဲ့ကိုနဲ့သဘောထားချင်းမတိုက်ဆိုင်လို့ဆိုပြီးတော့ဟောတစ်ဖက်သားပုံမှာညှို့တီးနေတယ်ကျွန်တော်တို့ထားလို့မရပါဘူးရာရာကိုကျွန်တော်ခွင့်လွှတ်ခြင်းနဲ့ကျွန်တော်တို့ရှင်းဆက်ကြအောင်ကျွန်တော်ပြောချင်ပါတယ်ခင်ဗျာကျွန်တော်တို့ဒီလိုင်းကနေလည်းကြာပါကျွန်တော်တို့ဒီတိုးတက်ပြောင်းလဲမှုဆိုတာကျွန်တော်အများရဲ့ဆန္ဒပေါ်မှာအများကြီးမူတည်ပါတယ်ကျွန်တော်တို့နိုင်ငံတကာနိုင်ငံတိုးတက်ပြောင်းလဲဖို့အတွက်ကိုကျွန်တော်အများရဲ့ဆန္ဒကိုကျွန်တော်တို့ယူရပါတယ်အများရဲ့ဆန္ဒအများရဲ့တွန်းအားကျွန်တော်လိုပါတယ်လိုတဲ့အခါကျတော့အများရဲ့ဆန္ဒအများရဲ့တွန်းအားကိုလိုတဲ့အတွက်ကြောင့်မလို့ကျွန်တော်ဒါယူကောက်ဝဲဆိုရည်ယူကောက်ဝဲဆိုရည်လည်းဟိုဖြစ်ပေါ်လာဖြစ်ပါတယ်အဲ့တော့အများရဲ့ဆန္ဒကိုကိုယ့်ဘက်ကလည်းရောပြနိုင်အောင်အများရဲ့အများနဲ့ဤသူပေါ့နော်ကိုယ်လည်းရောရွှေတော်နေတတ်အောင်နေကျင်ထားဖို့တော့ရည်ကြည်တယ်လို့မြင်ပါတယ်အကြ ాయి ရွှင်ပေးပါဟုတ်ကဲ့ပါခင်ဗျာကျွန်တော်ရွှင်ပေးပါမယ်နာပဒါ
နင်းစီချစ်ဖို့ကောင်းနေဆိုတော့ကျွန်တော်နောက်တစ်ခုပြောချင်တာဘယ်ရမှမစိုးပေါ့เนาะအာကျွန်တော်တို့ကိုလိုချင်တာကိုကိုကကိုဘက်ကအရင်ပေးရတယ်ဆိုတဲ့စကားလည်းရှိပါတယ်ဆိုတော့ဒါကိုလိုချင်တာကိုဘက်ကအရင်ပေးရတယ်ဆိုတဲ့စကားလုံးနဲ့လည်းဒီအဲအကျုံးဝင်နေပေါ့လေကျွန်တော်တို့ကအာကိုလိုချင်တဲ့အရာကိုကိုဘက်ကအရင်ပေးရတယ်ဆိုတဲ့သဘောတရားလေးကတော့ကျွန်တော်တို့အာကျွန်တော်တို့ကလူတယောက်ပေါ်မှာကျွန်တော်တို့ကဒီအခွင့်အရေးပေါ့လေအဲအခွင့်အရေးကိုကျွန်တော်တို့ကအရင်ပေးလိုက်တယ်အဲ့တော့အဲ့ဒီအခွင့်အရေးဟိုအရင်ပေးလိုက်တဲ့အတွက်ဟိုတစ်ဖက်ကလည်းအဲ့ဒီအခွင့်အရေးကိုပေးလိုက်တဲ့အခွင့်အရေးတွေထက်အများကြီးတာလွန်တဲ့အခွင့်လန်းနေပေါ့နော်သူဘက်ကလည်းစေနာနဲ့ပြန်ပြီးတော့အခွင့်လန်းနေရအောင်ဟိုသူတို့ဘက်ကလည်းဒါစူးစမ်းပေးမယ်ပေါ့လေစူးစမ်းပေးတာကိုလည်းကျွန်တော်တို့မြင်နေခဲ့ရတာပဲပေါ့နော်ဆိုတော့ရရမှာအာကိုလိုကိုဘက်ကအရင်ပေးရတယ်ဆိုတော့အဲဒီစကားလေးလည်းကျွန်တော်ပြောရမှာဒါမှတ်သားဖို့ရပေါ့နော်အဲအဲ့ဒါလေးကိုလည်းကျွန်တော်ဒါပြည့်တက်ဖို့ဝင်ရတာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဆင်မင်းရောင်းနေလိုက်ပါတယ်တဲ့ဟုတ်ကဲ့ပါခင်ဗျာကျွန်တော်ရုပ်ရှင်အသစ်တွေအခုကလောလောဆယ်မှာတော့တင်လို့မရသေးဘူးပေါ့နော်တင်လို့မရသေးဘူးဆိုတော့ကျွန်တော်တို့ဒီ online platform ပေါ်ကနေကျွန်တော်တို့လုပ်လို့ရတဲ့အမှုပညာလှူရှာမှုလေးတွေကတော့ကျွန်တော်တို့အများကြီးစဉ်းစားထားတာရှိပါတယ်ဟုတ်ကဲ့ပြီးတော့ကျွန်တော်နောက်တစ်ခုပြောချင်တာကလေအဲကျွန်တော်တို့အားလုံးဟာဘဝကိုမတူညီတဲ့အရာတွေအဲဂျားထဲမှာပဲကျွန်တော်ဒီရဲ့မတူညီတဲ့ဟိုအရာတွေဂျားထဲမှာကျွန်တော်တို့ဘဝကိုဖြတ်သန်းကြရမယ်ဆိုတော့အဲ့လိုမတူညီမှုတွေအတွက် ကိုယ့်ဘက်ကလုပ်လို့ရတာတခုရှိတယ်အဲ့ဒါစစောပြောခဲ့တဲ့လိုမျိုးပဲကျွန်တော်ခွင့်လွှတ်ခြင်းပေါ့နော်ခွင့်လွှတ်ခြင်းကတော့ဒါမတူညီတဲ့အရာတွေဂျားထဲမှာတူညီအောင်ပေါ့နော်တူညီအောင်ဆိုတာကတော့တူညီအောင်ညှိနှိုင်းတာမျိုးမဟုတ်ဘူးပေါ့နော်ဘဝကိုကျွန်တော်တို့ကအဲမတူညီတဲ့သဘောတရားတွေမတူညီဘူးအခြေချင်းမတူညီဘူးအာကျွန်တော်တို့အာဆုံးဖြတ်ချက်တွေရွေးချက်တွေမတူညီဘူးအဲမဲ့ကိုယ်နဲ့မတူညီဘူးဆိုပြီးတော့ဒေါသဖြစ်တစ်ဖက်သားပေါ်မှာဒေါသဖြစ်ညှို့ထားနေစရာလည်းမလိုဘူးဆိုတော့အာမတူညီတဲ့အရာတွေကြားထဲမှာကိုယ့်ဘက်ကလုပ်ပေးနိုင်တာကခွင့်လွှတ်ခြင်းပါပဲခွင့်လွှတ်ခြင်းနဲ့ပဲကျွန်တော်တို့ကရှေ့ဆက်ကြရမှာဖြစ်ပါတယ်ခင်ဗျာဒီလုံးကကျွန်တော်ဒီခွင့်လွှတ်ခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော် page အဟောင်းပေါ့နော် page အဟောင်းမှာကျွန်တော်တစ်ခါတင်ပူးတယ်ဗျာအဲ့ဒါစကလုံးအတိအကျတော့ကျွန်တော်မမှတ်မိတော့ဘူးဒါပေမဲ့အဓိပ္ပာယ်ကတော့ဟိုအဲ့လိုအဓိပ္ပာယ်ပဲပေါ့နော်အာခွင့်လွှတ်ခြင်းဆိုတာပေါ့နော်ခွင့်လွှတ်ခြင်းဆိုတာအာရှုံးပေးခြင်းအရာရာကိုခွင့်လွှတ်ပေးခြင်းဆိုတာရှုံးပေးခြင်းမဟုတ်ပါဘူးတဲ့အဲမြင့်မြတ်သူရဲ့နှလုံးသားသာဖြစ်တယ်ဆိုပြီးတော့ကျွန်တော်အရင် page အဟောင်းမှာပေါ့နော်တချို့သိတဲ့ပြဿနာတွေလည်းအဲသိမှာပါ page အဟောင်းမှာတော့ငါကျွန်တော်တစ်ခေါက်ကျွန်တော်တင်ပေးဘူးရယ်ပေါ့နော်အဲ့စကလုံးလေးပေါ့အကြောင်းအရာတစ်ခုပုံမှန်မူတည်ပြီးတော့ကျွန်တော်အဲ့အရာလေးလည်းတင်ပေးဘူးရယ်ပါဒီမှာဒီနေ့ကအဲ့အရာလေးကိုကျွန်တော်အခုပြောရင်းနဲ့ဒါမှတ်ရသွားလို့ပေါ့နော်အဲ့ဒီလည်းကျွန်တော်ပြန်ပြောပြတာပါโอเคกูอีเด้อีเม็ดฉิอีเม็ดฉิลูกขอไปบ่าตันดาเม็ดเจซุติมมาเด้อดีนี้อาไปเด้อดีนี้ดีไลฟ์นี้กูอาไปเด้อประเด็ดนี้อายิด้วยอ่ะบ่าเด้อแล้วสรุปจนอนีเนี่ยก็เลยအဘောနော်ဒီပြည်သက်တွေအတွက်အခုလိုမျိုးဟို
ဟိုအကြောင်းအရာတွေနောက်ပြီးတော့ပြဿနာတွေအခုလိုမျိုးမအားတဲ့အချိန်ပေါ့နော်အာမအားတဲ့အချိန်တချို့မအားတဲ့လူတွေလည်းရှိမယ်ဆိုတော့ဒီအချိန်ကိုစောင့်ပြီးတော့အားပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်တယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါဆိုတော့ကျွန်တော်ဟိုပေါ့နော်ဒါနောက်ထပ်ကျွန်တော်အခုပြောနေတဲ့အကြောင်းအရာကိုပဲကျွန်တော်ဆက်ပြောချင်ပါတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်ပြောခဲ့တဲ့အတိုင်းပဲအရာရာကိုကျွန်တော်တို့ကခွင့်လွှတ်ပေးရမယ်နားလည်ပေးရမယ်ပေါ့နော်အဲ့တော့ခွင့်လွှတ်ခြင်းဆိုတာကျွန်တော်နောက်ွယ်မှာကျွန်တော်မေတ္တာစိတ်ဆိုတာလို့ပါပါတယ်เนาะအဲ့တော့ခွင့်လွှတ်ခြင်းနောက်ွယ်မှာကျွန်တော်တို့မေတ္တာစိတ်ဆိုတာပါပြီးသားဖြစ်ပါတယ်အဲ့တော့မေတ္တာစိတ်ဒီညာလာလေးလေးလူတစ်ယောက်ကပို့ပြီးတော့ခွင့်လွှတ်လာနိုင်လေးလေးလည်းဖြစ်ပါတယ်ဆိုတော့ပို့ပြီးတော့မေတ္တာစိတ်များမယ်မေတ္တာစိတ်များတော့ပို့ပြီးတော့ခွင့်လွှတ်မယ်ခွင့်လွှတ်တော့အေဂျင့်နဲ့အေဂျင့်နဲ့ခါကြတော့အာကျွန်တော်တို့ကုသိုလ်စိတ်ဖြစ်တယ်ပေါ့နော်ဆိုတော့ဒီလိုပဲကျွန်တော်ခွင့်လွှတ်ခြင်းကြောင့်နောက်ဆက်ဖြစ်ပေါ်လာတဲ့အကြောင်းအရာတွေမှန်သမျှအေချမ်းခြင်းမေတ္တာတရားအကုသိုလ်စိတ်ဒါတွေကကောင်းတဲ့အဲကောင်းတဲ့စိတ်ခံစားမှုတွေအများကြီးကိုကျွန်တော်တို့ရစေပါတယ်အဲဒါကြောင့်မလို့ကျွန်တော်တို့အရာရာကိုအသိခံခွင့်လွှတ်ဖို့ကျွန်တော်ဒီနေရာနေလိုက်တွန်းချင်ပါတယ်ခင်ဗျာကိုနေတော့ဖန်အကြီးစားပါတယ်ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်နောက်ပြီးတော့ကျွန်တော်ဒီခွင့်လွှတ်ခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ဖတ်ပူတဲ့အကြောင်းအရာလေးတခုရှိသေးတယ်ဗျာကျွန်တော်အခုတတိယလို့အာလူတစ်ဖက်သားအပေါ်မှာပေါ့လေလူတစ်ဖက်သားအပေါ်မှာဟိုဘာသာဘောနားမလည်နိုင်ဘူးဆိုရင်တော့မှခွင့်လွှတ်နိုင်အောင်စူးစမ်းပါတဲ့ခွင့်လွှတ်နိုင်အောင်စူးစမ်းတဲ့အခါကျတော့ဟိုပြောပြမယ့်အေဂျင့်တွေပေါ့နော်အေဂျင့်တွေနောက်ပြီးတော့ခွင့်လွှတ်လိုက်ခြင်းဟာကိုယ်စိတ်ထဲမှာပေါ်ပါလန်ဆန်းစီတယ်ပေါ့နော်ပေါ်ပါပါနဲ့လွတ်လပ်လပ်ဖြစ်သွားစီတယ်ပေါ့လူတစ်ယောက်ကိုဆိုတော့အဲ့တော့လူတစ်ယောက်ကိုကိုယ်ဘယ်လိုမှနားမလည်နိုင်ဘူးဆိုရင်တော့မှခွင့်လွှတ်နိုင်အောင်စူးစမ်းပါဆိုတော့အကြောင်းအရာလေးလည်းဒီအဲ့ဒီဘောဒီယာလေးတွေကလည်းဘဝအတွက်အများကြီးအကျိုးရှိစေပါတယ်